ဒါလေးကကျွန်တော်ဘဝရဲ့ဈေးအကြီးဆုံး purchase တစ်ခုဖြစ်တယ်ကျွန်တော်ကားတစ်စီးဝယ်လို့ရတယ်ဒါပေမဲ့ကားမဝယ်ပဲကျွန်တော်ဒီနိုင်လေးကိုဝယ်ဖြစ်ခဲ့ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော် Luxury Life Founder Mr. Mirza ပါဒီဗီဒီယိုလေးကတော့ကျွန်တော်ဘဝရဲ့ဈေးအကြီးဆုံး purchase တစ်ခုကိုကျွန်တော်ပြပေးသွားမယ်ဖြစ်ပါတယ်ဒီကောင်လေးကတော့ Rolex လေးပါဒါလေးကကျွန်တော်ဘဝရဲ့ဈေးအကြီးဆုံး purchase တစ်ခုဖြစ်တယ်ဒီနိုင်ရဲ့အမောင်းကကျွန်တော်ကားတစ်စီးဝယ်လို့ရတယ်ဒါပေမဲ့ကားမဝယ်ပဲကျွန်တော်ဒီနိုင်လေးကိုဝယ်ဖြစ်ခဲ့ပါတယ်ကျွန်တော်အခုဒီနိုင်လေးကို unboxing လုပ်ပြပေးသွားမယ်ဖြစ်ပါတယ်ကျွန်တော်ဒီမှာအခုလက်ရှိတော့ Rolex ရဲ့နှလုံးရှိမယ်ကျွန်တော်ဒီမှာဒီ6 series တစ်လုံးရှိမယ်ပြီးတော့လို့ရှိရင်4 series တစ်လုံးရရှိသွားမယ်ဒီကောင်လေးကတော့ Rolex Oyster Perpetual Date 1500 4 series flat white dial လေးဖြစ်ပါတယ်ကျွန်တော်အခု unboxing လုပ်ပြပေးသွားမှာတော့6 series iconic dial လေးနဲ့ကျွန်တော်အခု unboxing လေးလုပ်ပြပေးသွားမယ်ဖြစ်ပါတယ်ဒီကတော့ကျွန်တော်ရဲ့ first Rolex လေးဖြစ်တယ်ပြီးတော့ကျွန်တော်ရဲ့ဘဝရဲ့ဈေးအကြီးဆုံး purchase တစ်ခုလည်းဖြစ်တယ်ဒါပေမဲ့ကျွန်တော်ဒီနိုင်လေးကိုဝယ်ထားရတော့တလားကြော်ပြီအခုမှဒီနေ့မှအားလို့ကျွန်တော်ဗီဒီယိုလေးရိုက်ဖြစ်သွားတာပါဘာလို့ဒီနေ့မှအားလဲဆိုတော့အားလည်းမအားပါဘူးအမှန်ဆိုရင်ကျွန်တော်မနေ့ကဒီနိုင်လေးတော့ရောင်းပြီးသွားပြီဒါပေမဲ့အမတ်တရဗီဒီယိုလေးဖြစ်အောင်ကျွန်တော်ရဲ့ဘဝရဲ့ first Rolex လေးဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်အမတ်တရဗီဒီယိုလေးရိုက်ဖြစ်သွားတာပါကျွန်တော်အခု unboxing လုပ်ပြပေးပါမယ်ဒါကတော့သူရဲ့ original ဘူးလေးပါဒီကောင်က Rolex Datejust 6 series full set full link condition နဲ့လုံးဝကောင်းတဲ့အလုံးလေးဖြစ်တယ်ဒီကောင်လေးကတော့ Rolex Datejust 116233 model ivory dial လေးဖြစ်ပါတယ်ဒီကောင်ကိုကျွန်တော်ဘာလို့ဝယ်ဖြစ်သွားလဲဆိုတော့ဒီကောင်ရဲ့ dial က plain dial မဟုတ်ပဲ ivory pyramid dial နဲ့ပြုလုပ်ပေးထားတယ်အထက်မှာအပေါ်မြင်တွေ့ရအောင်ပါ ivory pyramid dial လေးပါဒီကောင်က jubilee bracelet ဖြစ်တယ်36mm ဖြစ်တယ် movement ကလည်း caliber 3135 movement ကိုသုံးပေးထားတယ် full set full link လည်းဖြစ်တယ်ဈေးကလည်းမစိုးပါဘူး400ဝန်းကျင်လောက်ပဲရှိပါတယ်ကျွန်တော်ဒီနိုင်ကိုပထမတော့စုမယ်ဆိုပြီးတော့ရည်ရွယ်ထားတာဒါပေမဲ့မစုဖြစ်ပဲမနေ့ကတော့ကျွန်တော်ရောင်းဖြစ်သွားပါတယ်အဲ့ဒါကြောင့်အမတ်တရဗီဒီယိုပြောင်းကျွန်တော်ဒီနိုင်လို့လုပ်ဖြစ်သွားတာပါဒီနိုင်က jubilee bracelet ပေါ့အပေါ်က fluted bezel လေးရောနှစ်ခုလုံးက18 carat yellow gold လေးဖြစ်တဲ့အတွက်တော်တော်မိုက်ပါတယ်ကျွန်တော်ဝတ်ပြပါမယ်ဒီလုံးလေးကိုဒါကတော့ကျွန်တော်4 series လေးကို steel ကြိုးကိုဖြုတ်ပြီးတော့ကျွန်တော် leather ကြိုးနဲ့ပြောင်းဝတ်ထားတာပါဒီကလည်းတော်တော် comfortable ဖြစ်တယ်ဒါကတော့ကျွန်တော်ရဲ့ first Rolex လေးပါဒီကောင်ကတော့116233 model ကမှ ivory dial လေးပါလက်ကြီးတဲ့သူရောလက်သေးတဲ့သူရောတော်တော်ဝတ်လို့ကောင်းတဲ့နိုင်လေးပါကျွန်တော်အမှန်ဆိုရင်တော့ဒီနိုင်လေးကိုတင်းချင်တယ်ဒါပေမဲ့ကျွန်တော်မနေ့ကရောင်းဖြစ်သွားတယ်ကျွန်တော်နောက်ထပ်နိုင်တွေရလို့ရှိရင်လည်းကျွန်တော်အများကြီး review တွေလုပ်ပြသွားမယ်ဖြစ်ပါတယ်ကျွန်တော်ရဲ့ luxury Mirza မှာ luxury နိုင်တွေအကုန်လုံးရရှိသွားမယ်ဖြစ်ပါတယ်300ကနေပြီးတော့3000ထိရရှိသွားမယ်ဖြစ်ပါတယ်ဘယ်လိုနိုင်တွေရရှိသွားမယ်ဆိုတော့ Rolex Omega Tudor Hublot AP အကုန်လုံးရရှိသွားမယ်ဖြစ်ပါတယ်တခြားကျွန်တော်တို့ဒီမှာမရှိတဲ့ authentic တွေလို့ချင်လဲကျွန်တော်တို့ pre-order တင်လို့ရပါတယ်ကျွန်တော်တို့ဆိုင်လေးစာကတော့30လမ်းအလဲအမှတ်1ခုမှာတရှိပါတယ်ဆိုင်ကိုလာပြီးတော့ကြည့်ရှုဝယ်ယူလို့လည်းရသလိုပြီးတော့တချို့လူတွေကျွန်တော်လာပြောရပါတော့အစစ်ရော copy ရောနှစ်ခုလုံးရောရောင်းတယ်ကျွန်တော်ရောမရောင်းပါဘူးနေရာတွေခွဲထားပါတယ်အစစ်ဆိုအစစ်တီတန် copy ဆို copy တက်တက်ကျွန်တော်ရောင်းပါတယ်ကျွန်တော်အစစ်ကိုအစစ်အတုကိုအတုပြောရောင်းပါတယ်ဘယ်တော့မှ copy ကိုအစစ်ဆိုပြီးတော့ပြောမရောင်းခဲ့ဘူးလို့အစစ်ကိုလည်း copy ဆိုပြီးတော့ကျွန်တော်ရောင်းခဲ့ဘူးတာမရှိပါဘူးအခုလည်းမရှိလို့နောက်လည်းရှိလာမှာမဟုတ်ပါဘူးအဲ့ဒါကြောင့်ကျွန်တော်ဒီမှာအစစ်တွေဝယ်နေတဲ့သူတွေကတော့ဝယ်နေပါပြီအကိုတို့ blame ချင်ဆိုရင်လည်း set blame ပါအကိုတို့ blame တွေကျွန်တော်ကပို့ပြီးတော့ကိုတို့ blame လိုက်လို့ကျွန်တော်ရော့သွားတာလည်းမရှိဘူးလို့တိုးသွားတာလည်းမရှိပါဘူးကျွန်တော်စူးစမ်းစီရရေးတာစူးစမ်းသွားမှာပါအဲဒါကြောင့် set blame ပါလို့ပဲကျွန်တော်ပြောချင်ပါတယ် authentic မှာဆိုရင်တော့ကျွန်တော် 100% authentic condition ကောင်းတဲ့အလုံးတွေဒီတန်တန်ကျွန်တော်ရောင်းချပေးပါတယ် copy မှာဆိုရင်လည်းကျွန်တော်တို့ဒီမှာလုံးဝ premium quality လုံးဝ 1 to 1 quality တကယ် quality အရေးသွေးမြင့်တဲ့အလုံးတွေကျွန်တော်ဒီတိုင်းရောင်းချပေးတာပါ quality နှိမ့်တဲ့အလုံးတွေ second အလုံးတွေ authentic မှာဆိုရင်လည်းcondition အရန်ရောတဲ့အလုံးတွေကျွန်တော်လုံးဝရောင်းရင်မလုပ်ပါဘူးဒီဗီဒီယိုလေးကတော့ကျွန်တော်ရဲ့အမတ်တရဗီဒီယိုလေးပါဘာလို့လဲဆိုတော့ဒါကကျွန်တော်ရဲ့ first Rolex လည်းဖြစ်တယ်ပြီးတော့ကျွန်တော်ရဲ့ဘဝရဲ့ဈေးကြီးဆုံး purchase တစ်ခုလည်းဖြစ်တယ်တော်တော် sharper Rolex လည်းကျွန်တော်လက်ထဲရောက်လာပါတော့ဒါပေမဲ့ကျွန်တော်တို့ရောင်းပြီးတော့ပြီအဲ့ဒါကြောင့်ကျွန်တော်အမတ်တရဗီဒီယိုလေးရိုက်လိုက်တာပါဒီဗီဒီယိုကြိုက်တဲ့ဆိုရင်ကျွန်တော်တို့ဗီဒီယိုကို like and share လေးလုပ်ပေးပါဗီဒီယိုလေးကိုလည်းအဆုံးကြည့်ပြီးတော့လည်းအားလုံးကိုကျေးဇူးတင်ပါတယ်